လာမယ့်နှစ်တွေမှာနိုင်ငံရေးမှာလည်းဟိုဆက်ဆက်တိဆက်ဆက်ဝင်လုပ်တဲ့လုပ်ငန်းရှင်ကြီးတွေကိုဝေးရချေမလျှော့အောင်ကရင်မလင်ကလုပ်ရမယ်လို့ဆိုခဲ့ပါတယ်။ကူဆစ်စကီနဲ့ပါရီဆော့စကီလိုလုပ်ငန်းရှင်ကြီးများခူရော့ကော့စကီလိုလုပ်ငန်းရှင်ကြီးတွေကိုနိုင်ငံရေးမှာချေမလျှော့စေခြင်းမှာ2002ခုဒီဇင်ဘာလကခူရော့ကော့စကီနဲ့စီးပွားရေးအုပ်စုခေါင်းဆောင်များပူတင်နဲ့တွေ့ဆုံစကားပြောခဲ့ကြတယ်။ခူရော့ကော့စကီကရုရှားရဲ့ဘူရိုကရက်အရာရှိတွေနဲ့အခွန်ကောက်ရမှာအကျဉ်းပြတ်မှုတွေကိုသမ္မတတန်တင်ပြဆွဆဲခဲ့တယ်။ပူတင်ကလည်းဒီဆွဆဲချက်ကိုအေးဆက်ဆက်နဲ့တုံ့ပြန်ပြောဆိုလိုက်ပါတယ်။ဒီဘောလုံးဟာခမရုပ်ဘက်ကိုပြန်အပို့ခံရလိမ့်မယ်လို့ပြောလိုက်ပါတယ်။ယင်းနှစ်မြို့နယ်သူတယောက်ဆိုရင်ခမရဘာမှမပြောဘဲထိုင်နေတာကောင်းလိမ့်မယ်ထင်တယ်လို့သတိပေးခံရပါတယ်။ယူကောမှာရှီယာပိုင်ဆိုင်သူတချို့ထိတ်တန့်ပိုကိုရီဟာလာမယ့်ဒူမာလွတ်တော်ယူကောပွဲမှာကုမျိုးနဲ့ပါတီကိုဝိုင်းဝန်းထောက်ခံလာကြတယ်။ခူရော့ကော့စကီကသူ့လက်တန်းကိုပိုရိပ်ရှိရှိစံတန်းထားတယ်။သူ့ရဲ့အဆိုအရအမှားမှာအတိုက်ခံပါတီရဲ့အပေါ်ရန်ပုံငွေရေးရရရထောက်ပံ့ခြင်းပဲဖြစ်တဲ့ Liberal Yebloko Party နဲ့ Forest နဲ့ဆိုရင်လေယာအင်အားစုပြည်သူ့ပါတီတို့ကိုထောက်ပံ့ခြင်းပဲဖြစ်ပါတယ် Forest နဲ့ဆိုက Iran နဲ့ပတ်သက်တဲ့ရုရှားရဲ့မူဝါဒကိုဝေဖန်တိုက်ခိုက်ခဲ့သလို2008ခုနှစ်မှာလည်းသမ္မတရွေးကောက်ပွဲမှာသူဟာဝင်ရောက်အရွေးခံရမယ်လို့ကြေညာထားတယ်ဖွဲ့စည်းပုံအခြေခံဥပဒေအရဆိုရင်ပူတင်ဟာသမ္မတသက်တမ်းနှစ်ကြိမ်သာအရွေးခံရပြီး2008ခုနှစ်မှာဝင်ရောက်အရွေးခံခွင့်မရှိတော့ပါ2003ခုနှစ်နွေရာသီမှာယူကော့ကုမ္ပဏီမှာဝင်ရောက်စီးနင်းခြင်းခံရတယ်။မင်တာတက်အိုဆိုနဲ့ယူကော့ရေနံကုမ္ပဏီရဲ့ဥချိုရေမှုဖြစ်သူခရီးကျယ်တထေးကြီးလက်ဗီဒက်ကိုအာနာပိုင်တွေကဖမ်းဆီးထောင်ချလိုက်ပါတယ်။လက်ဗီဒက်ဟာခူရော့ကော့စကီရဲ့ညာလက်ရုံးပဲဖြစ်တဲ့သူ့ကိုဒေါ်လာသန်း280လင်းလဲမှုနဲ့အရေးယူခြင်းပဲဖြစ်ပါတယ်။1994ကတက်မြစ်ဩဇာကုမ္ပဏီရဲ့ပိုင်ဆိုင်မှုတွေကိုလိမ်ညာခြင်းကြောင့်လို့အကြောင်းပြပါတယ်။အဒီလိုတရားဆွဲဆိုရမှာယူကောမတခြားအလို့သမား200ကိုလည်းအခွန်ရှာမှုနဲ့လူသက်မှုများကျွလွန်နေလို့ဆိုကားတရားဆွဲဆိုထားပါတယ်။အဲဒီနောက်ကုမ္ပဏီရဲ့လုံခြုံရေးအကြီးအကဲဖြစ်သူ LCB Chukin ကိုလည်းဖမ်းဆီးလိုက်တယ်။ရင်းများဝင်စီးတဲ့အခါမှာဆက်သနက်တွေနဲ့ချိန်ရွေးပြီးကုမ္ပဏီတွေကိုဝင်ရောက်စီးနင်းခြင်းပဲဖြစ်ပါတယ်။အင်တာနက်ဆက်သွယ်ရေးနဲ့ရုပ်ငန်းတွေဝင်ရောက်စီးနင်းပြီးသိမ်းဆည်းသွားတယ်လို့ Levida ရဲ့ရှင်တွေကပြောပြပါတယ်။ခူရော့ကော့စကီကိုလည်းခေါ်ယူမေးမြန်းခဲ့တယ်။နောက်ဆုံးမှာ FSB အရာရှိတွေက2003ခုနှစ်အောက်တိုဘာလမှာဆိုင်ဗေးရီးယားမှာဖမ်းဆီးပြီးမော်စကိုသို့ခေါ်ဆောင်ခဲ့ပါတယ်။ရာဇဝတ်မှုနဲ့တရားစွဲဆိုရမှာသူကတသေးမပြနိုင်ခဲ့ပါ။ဒါကြောင့်သူကိုဖမ်းဆီးရန်ဝရန်ထုတ်ခဲ့ပါတယ်။ရှင်နေချုပ်ကခူရော့ကော့စကီမှာအခွန်ရှာမှုလိမ်လည်မှုခုံမှုစတဲ့ဆွဆဲချက်အနေနဲ့ဖမ်းဝရန်ထုတ်ခြင်းပဲဖြစ်ပါတယ်။ကုမ္ပဏီအနေနဲ့ရောလူပုဂ္ဂိုလ်အနေနဲ့ပါဒေါ်လာသန်း1000ခန့်အလွဲသုံးစားလုပ်ခဲ့တယ်လို့ဆွဆဲထားပါတယ်။သူကိုထောင်ထဲထရမှာတက်ကန်တက်ကန်ထဲမှာအခြားအကျဉ်းသား၅ယောက်နဲ့ရုပ်ရည်ထည့်ထားခြင်းပဲဖြစ်တယ်။ခူရော့ကော့စကီကိုဖမ်းဆီးခြင်းနဲ့ပတ်သက်ပြီးအမေရိကန်ပြည်ထောင်စုကကန့်ကွက်ထားခဲ့ပါတယ်။မော်စကိုရှိအမေရိကန်လူလာသူအလက်ဇန္ဒားဖတ်စ်ဘိုးကအထီလိုဖမ်းဆီးခြင်းဟာကောင်းကျိုးမပြုနိုင်လို့ဝေဖန်သလိုရုရှားမှာနိုင်ငံသားယင်းနှိမ့်နှံမှုတွေအတွက်အဟန့်တားဖြစ်စေရလို့ဆိုခဲ့ပါတယ်။အဆိုအရကယူကော့ကိုစုံစမ်းစစ်ဆေးတဲ့ရဲတို့ကရက်ဗလိုကိုပါတီဌာနချုပ်ကိုလည်းဝင်ရောက်စီးနင်းပါတယ်။ခူရော့ကော့စကီမှာအဲ့ဒီပါတီရဲ့အကြံပေးပုဂ္ဂိုလ်နဲ့ဒီပါတီကိုထောက်ပံ့သူပဲဖြစ်ပါတယ်။ပါတီမှာတက်ကြွသူများစီရင်နိုင်ငံရေးဆိုင်ရာလှုပ်ရှားမှုများကွန်ပျူတာထဲမှာထည့်ထားတဲ့အချက်အလက်တွေကိုထုတ်ယူကြတယ်။ရွှေကောက်ပဲဆိုင်ရာစီယုံမဲ့ဆွေးမှုတွေကိုစစ်ဆေးမေးမြန်းကြတယ်။ရက်ဗလိုကိုပါတီခေါင်းဆောင်ဂရီဂိုရီယက်ဖလင်စကီကအဲ့ဒီလိုစီနင်းကြရာတရားဥပဒေနဲ့မညီညွတ်ဘူးလို့ဆိုပါတယ်။အဒီလိုလုပ်ခြင်းဟာဒီဇင်ဘာလ9ရက်နေ့မှာကျင်းပမယ့်ဒူမာလွတ်တော်မေဆွေစည်းဝေးမှုတွေကိုအနှောက်အယှက်ပေးခြင်းဟုလဲဆိုပါတယ်။ဒီပါတီရဲ့ရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မှာဖြစ်တဲ့အမန်လောင်စင်ရဲမှယူကောမှာခူရော့ကော့စကီရဲ့အပေါင်းအသင်းလျှောက်ကိုတွေ့ရှိရတယ်။တချိန်တည်းမှာပဲ FSB အရာရှိတွေကမီခဲခူရော့စကီရဲ့12နှစ်သမီးလေးကျောင်းတက်နေတဲ့မော်စကိုကျောင်းသို့တွားရောက်ကြည့်ရှုကာဒီမင်းကလေးရဲ့တတန်းနဲ့ကျောင်းသားရှင်တွေကိုလည်းယူသားခဲ့ပါတယ်။FSB ကဤသို့ပြုလုပ်ခြင်းမှာအကြံပေးသမားစံကျင်ရေးအတွက်ပြုလုပ်ခြင်းသာဖြစ်တယ်လို့ဆိုပါတယ်။အစောပိုင်းမှာရေတို့ကယူကော့ရဲ့မိဘမယ်ကလေးများရန်ပုံငွေတွေကိုလည်းစစ်ဆေးခဲ့ကြတယ်။ကရင်မလင်မှာတာဝန်ယူနေကြတဲ့ KGB အရာရှိဟောင်းနှစ်ဦးရဲ့လက်ကင်ဖုံများနဲ့စကားပြောဆိုနေကြတာကိုရုရှားသတင်းစာတွေကဖော်ပြခဲ့ကြပါတယ်။သူတို့ကစီးပွားရေးသမားတွေကိုသူတို့နေရာသူတို့ပြန်ပို့လိုက်တာကောင်းတယ်လို့ပြောဆိုနေရလို့ဆိုကြပါတယ်။အဒီလိုဝင်ရောက်စီးနင်းမှုကြောင့်ခူရော့ကော့စကီရဲ့ရှယ်ယာတွေဟာရပ်တန့်သွားခဲ့ပါတယ်။ကွန်မြူနီဝါဒကြဆုံးပြီး1992ခုနှစ်ကလေးကပုဂ္ဂလိကစီးပွားရေးသမားတွေကိုဝင်ရောက်စီးနင်းစုံစမ်းခြင်းမှာအခုအချိန်ဟာပထမဆုံးအချိန်ပဲဖြစ်ပါတယ်။
Kurokoski Damaga, do ye midazu, do nanga yego, talkan kuni dum ya. Do see why a bump on yane, you got gomit kulongo, piabi lighting me pipari. Grimleha, Kurokoski go, pipiata da piabi lighting me pipari. Shugogo, Grimle ma, a diloto sesin, takanizin uha. Grimle she, nyala yunga mati she gave on. Grimle ma, nyala yung lo dago, bele yunga mati she nidalo. Bele yung lo dago le, nyala yunga mati she nima. Pidas Beshi, Budi and Luiha. Three is a Yama Dakin City at Dinana Sanya Diabari. Sulina Yenima, Lavi Dago, Pesibi, Dombeta, Yugo Yashiamia to Tadari. Russia Store Secret Di Hale, Dollar Billion a Second Social Dabari. Shea Damuye, Sadoyaka no Jasin Dajime Pipari. Russia Buho Baye, a Yan Yambungui, Dollar Dangu Yamale, Nabat a Jane Jasin Dagiri. Tilo Jasin Dari, since Yarigo. Russia media regard Tolo Nanzi Meshiba Nangaja Yinimion and the Rene, Russia Lung and Shinji Reha, Tolo Dazari Sayadima, Kurokoski go Pensibina, Taja Babia Mari Adias Ye, Shea and Yoga Ia, Donide, Sedi Lau, Jasin Girilu Subari Shea Zinoniha, Kurokoski, and Shea Mia, a dying Jasin Lea Shire Putengaro, depends in the Bata B, Dota the Gito Bia Mari Pedu Pipi, Ubre go to Pari, Ubre die, ye you can ya mababi. Tola the mamias are chantajin chantabazi. Ubre to Pari, Ubre die, ye you can ya melo jinyabari. Show me than Zari Mali, a dilu jinyari. Winzi where Siri Mali, the Braga, dilu biojavari. Shining a jama, Winzi joke. Make a casianoga, eat at the neighbor the bee. Though Nene, a lean at Hashi, a loop your jagi bari. D ye neighbor the bee, out of Bala don't say yet, Zabri Nima. Follow Shin Nota Tabari. Here's again, Midazuga, Dikisa Nepata B, the Bomajaba. Putine, Saint Bidas Bama, so says to say the Rie, Lunga Shinjiri Abo. Tose Samugo Santin Jari. Dilo Lotinja, Resha Sibai Biasi Dona in the Lo, and Naga Yinim Yonemu Adrele, Lala Makang Laba. DJ Nemabe, the Mara Putiha, Nangaga Yinim Yonemu, Belunga Shinjiri Go, Gremlin Do Pekobi. Pugliga Biasi, Muanga Jango Shim Yari. Dilo, Zigwasi Waima, Lula de, Yinimunamu Adra, Ama Kanter B. Lusuke Bari. Dayao Lari, Belunga Shinine, Dayedani Lasueno Serbi, Alina Tata Piatake Bari. Kurokoski Ne, Lavida Go, Pansi Jinha, Yugo Go to Nedaka Jim Hojang. Gomini Rego, Tigaya Bilo Jim Hojang Bio Biabari. Dilo Ye Yujin Jang, the Targum Rego, Tigai Sebi. The Targum Nimia, Lunga Miago, then Yu Ye, Nangamai Lunga Yer Jamashiba Jang Bio Biabari. Dibye ha, Ara Amone, Eri Tenga people get it at the Dene Duja, Gremlin Gashim Yabari, Dilo the Marabudi, Amak and Bioja Jadija, Sibai Lung and Shinjiriha, a DJ Tilandwa Jemishidova, Sanko Munirene, you got Shiari Male, Pielele Belia Shibari, Dilo, Nengenza Damian in LA, Gabroshi, Purin Shiarigo, Welcome Purelo Sure, A Yenga, Gabroya Shiarigo, Russia Nengandarida, where you gave you target Jabari. Putiha, Kurokoski, Mugo, Yu Samyani Yama. So ya shini don't you need, Putta Yu Samyaki Kevari. Dilo Pansimia below Tema. Kurokoski, a shiariha, Pian Lemishi, Nathan Nibi Mele. Now the name Maro, you got Shiazi Noma, Piane Lucia Lavari. Shiazi no Nile, Ninta Lavadode. Ditema, Barisoski by Sine, Kumasani. Nisavi Simara Giza Dadrin Saruka, Grimly a kind of bony. She got she at the deck is a go we been like Jabari. Trains are to Tommy Miagale, she has in no Jasin Mugu Yida Tazari. See why to Demuma, a sober though young Nibido Yida Jabari. Putti and Muara ya, Nangan Dima, Momani de. See why Lung and Shinjirigo, Tinto like B. Nangadama, Daya Yinim Yonemune. See why to the answer Yenigo, Josu Jabari. Dabi Mele, Pitanama, a soya shinny Joyone. Lonjo ye tanaroha, kit the secret de yellow gamogo, a deta nale the bob out him, she deva. Putin gurangale, resha si wai lung and shinji rego kaito yama, a long ku yusa yama gole, the bomb bow keba. Tu ye a yin, geti be a trejo a ya, so via ke, loni loha, dying kaito geti me pipari. Nangaja yinim yo nemo, sisi la melum yo lentari. Tu tendalo, nangaja yinim yo nemo reha, tetin wimla deva. A ku sawe kere, lo ye a dread. Nangaja yinim yon and the reha, don't so nijari. Tamara budinga, you got good or two net him a view.
When did you make a casino ma long as in jury, may say a pie, a mere as she need alone? Cabinetashi, midazu ye lulepini barring. She go go, so says the Niane, mia, genimio nemu, yadi udu tini male, tika in my baby party. So ya she need to yoha, detaine go don't damage him she, throw low that throw low nejari. She got it, Kurokoski go, sonyadima, we are singing get it a dirt, the long and we are now gamma. ที่สมาบ่าวเองเป็นตันนี้เกิดดูเรื่องที่ชี้เกี่ยวกับอะไรไม่ยอมจีนไอ้เล่าเด็กกิสาริโก้เลยตุยอะไรผู้ดีเนี่ยดูสิมาดูเรื่องฮะผู้ดีเนี่ยน่ากันนั่งกันยืดตัวคุรากอสกิโลลงเงาชินิโก้ทุนนัดแต่เขยไปเมลิงจะช่วยลงเงาชินจีริโก้รอจ้าทายาเมลุสมเพียเขยไปเมลิงจะช่วยกิสาริฮะชาวเลลุไม่อยากไปแต่เขยไปเมลิงจะช่วยมาโรคนลบีไม่ติดจูจูบีอาเมลุสมเพียท่าจ้าไป สุดท้ายสิ่งมุ่งหมายที่จะไปลงยามาไม่ได้จะไปวิ่งเพื่อเจริญรู้ไหมเอฟรามูเวม่าต้องหลุดตาบารีตัวก็สัตว์สตีฟานสิงห์ก็คงได้ชามูเดสุดท้ายสิ่งเกเรสตีฟานสิงห์มีดาสิ่งสิ่งก็ไม่ใช่กังซังเบียพิบารีเอฟรามูเวฮะยังก็ถูกกอดดีดามาโอโซเยมูพีจังเวยูเกตูพีบีตัวมันเนี่ยไม่เบียดเต็มชีลาบังดีดามาเรื่องชาชีพยามาสิ่งเรนียาเบียพิบารี อาจจะดีด้านในเรื่องที่เกิดขึ้นชั่วโมงมาสัตว์ยิงปารีสฮิลเลจานีอเลสกาโตยาวชินายมารีที่เดียดามาอีกอย่างก็เรื่องชาวบ้านในมีมีอาเบียพิจิตรท้าวเชียงอาซาโตมาซาวิ่งประชามันดีกว่าเลลัตมาอเมริกันบินเอาสุดโต่ยังชาเกบารีที่เดียดาฮะเชียงอาซาเตจังเวลทรัตโลงาเลปอบารีอโลเอบีต้องเสด็จกรีเซซีเอาจ้าเซนิจับารี ยิ่งเรียนเก่งเกินเอฟรามูฟิฮะชูโกกามาไม่ได้สูญเอตุไม่ได้ยาวไปที่จะนิเกียบารีโซเวียตยูเนียนเขาก็ที่เดียดาฮะลอเวลังคาวดีเดที่ตาเล็บพิบารีที่เดียดาโก้ตัวยาลูกไก่ตัวเอตุลาซากาคองเบียรีตัวเอตุลาข้าจิงอยู่ในเลตาวนิข้างกองกองเล็บพิบารีที่เดียดามาชีเดลูเรโก้ลูเรที่ตาโตอะไรเอ็นายูเกนเบียรีอากูรอที่เดียดาชิลูเรฮะอังเบจารุนีบาจูคายาเกบารี ทางกูอยากกูจะกูคุณเนี่ยมาดูมาลุจอมาที่เดียดาโซกูจะเลี้ยงอยู่เฉยๆเลยแต่ทางพี่เนี่ยดิเซมบามาเอฟรามูฟิโกดูมาลุจอมากูจะเลี้ยงอยู่เฉยๆโอโชเยมูพี่เล็กแค่เขวารีเอฟรามูฟิโกตุเดียดามาลุเรฮะอันนั้นน่าเสียงกังจังพี่อบยาวารีตุฮาเลงไอจิงกามตีเบจันยิ่งเคเรคลิงไอจะอุเบพี่เจตุมีบารีกามาจุยในนาจาวตุกูสมีเขวารี ถ้าจ้าโอโชเยมูพี่มาสิวายเรื่องงานโลกการมีเช่นเงาคมในดีทางกันตัวหาอารมณ์เจ้าวารีกระดูกเจ้าที่จะอุปยลาวารีตัวกันตัวเดียดามาชีเรลุเรอจวงวิตามามยาสวะอคงแคมีจะมาอีเนบิญญาเย่ทบังกุญยมุลงงานกุลบีเรตัวเดียดามาจะมาอีวันสามุลงงานมีอาทาชีเรตัวสาวมีอาคุมุดามีอาอามีอาเปียเวลาบีตัวเดียดามาชีเรจังเลโกอาคาเมบิแกงเกวารี ตัวเอเดดามาคลิงเงตุนาคนยาโกจังเบียใจนิยามที่ยาวีปูนุเรเป็นเลนเดดตาตัวโบซังเบบีนายูเซบารีประเดี๋ยวมาส่งจังเบียมาตัวก็คลิงเรโกอเมียโบซังเบเกเรประชากรมีมีอาบยามาอคงช่างจ้าบีเมลิงเอฟรามูฟีเอกรมนิการอคงช่างจ้าบารีทับเบเมอเบียว่าสามเจมิชิลงเงินชินจิเรย์จังเวกรมนิมยาจีเจอคงช่างจ้าเรอโลมาแต่มายูจ้าลูพินิบารี ชูโกกามาโอโชเยมูพิลาบินาเอฟรามโบวียินเอกรมนิบายไซลาเรคาตุยเซนเอกรมนิฮะอควนชูพามุโกจีเจพิโลเคบารีตุบายกรมนิมยาบยาโกชูโกกาดิตามามาปงเทนทารินทาจังเลสุรอดิดิตามาชีเอลงเอนริฮะโคโนอโลเนราจังเมพิบารินเรชาลงเอนชินจิริเอควนชามูฮะอโลเนเมจิลาบารินเรชาเยอจิโซดอจินิมยูเนมูเบนพิเด ใช้การทายาลอบันจีฮะอควมาเบเบชาวนิเกบารีตุกับเบียเมอควมาจอลาดามาลียาชีเดซึ่งเด็กก็อควมชาวยามาอควโนเนซงเบซังเกลุสุบารีชูโกกาลุดิตามิโอมาเรชาบิดุริฮะอลอนเซอิเรยาติมาบิบงเบจะอุเนจะอุปุกะกาอปุระโกยายูนิจายาบารีที่ใจมาเรชามาลงเงี้ยเชนตระเฮจิริฮะบิดุริเอจเบียเมอควเนโกมาเบเบตุรุเอจเบจิมาเรเอจิมยาจะลงมิจะลงเวเร อัฟราโมเวลโลลุมโยกาเลอิงกลามาเชสซิโลพอลงกลาจิโกเวยูทารีอามามาตุรุเอคนเนเนรัชชาบิดูเรโกตัดตาชาวจีเซียนพิบารีรัชชาซีไวลงเงชินจิเรกาบิดูเรโกพิเปมทาวาโลกรีเปทาบิเมลิง
လန်ဒန်မှာတော့သူတို့အကျိုးစီးပွားအတွက်သာအဓိကထားလုပ်ကိုင်းကြတယ်။လန်ဒန်မှာနေထိုင်နေအဖရာမိုဖစ်ကိုမိမြင်ရမှာသူနေနဲ့သူကောကမှာအချို့ရည်မှုအဖြစ်အရေးမခံတော့ပါလို့ကြေညာသွားပါတယ်။အမျိုးသားစီးရင်စစ်ကော်မတီဥက္ကဋ္ဌဆာဂျစ်စတီဖာစင်ကအဖရာမိုဖစ်ဟာရုရှားနိုင်ငံသူပြည်ရမယ်သူအမျက်ဆုံးထဲမှာအခွန်အရေးကိုရှာပြီးတော့လန်ဒန်မှာတင်ငယ်လေးနဲ့ချက်စစ်လက်ကိုဝယ်ယူခဲ့တယ်
သူဟာလန်ဒန်မှာနေထိုင်ရင်တင်းမြစ်ပေါ်မှာမော်စကိုလို့သူအင်ကိုခေါ်ပါတယ်စတီဖာဆင်ကအရင်ကဝန်ကြီးချုပ်တယောက်ဖြစ်ပြီးပူတင်အပေါ်သစားရှိသူလည်းဖြစ်တယ်သူဟာအဗရာမိုဗီရဲ့လုပ်ငန်းတွေနဲ့ပိုင်ဆိုင်မှုတွေကိုအသေးစိတ်စစ်ဆေးခဲ့ပါတယ်အဗရာမိုဗီရဲ့စစ်နက်ကုမ္ပဏီဟာရုရှားနိုင်ငံမှာအကြီးမားဆုံးအခွန်တင်းရှောင်တဲ့အခွန်လင်းကုမ္ပဏီဖြစ်တယ်လို့စတီဖာဆင်ကပြောပါတယ်သူကပူတင်လိုမျိုးစိန့်ပီတာစပန်မြို့သားပဲဖြစ်တယ်အရင်ကလုံခြုံရေးဌာနမှာအလုပ်လုပ်ခဲ့တယ်။ဝီသမာသားစီးပွားရေးလုပ်ငန်းရှင်တွေကိုမလိုလားသူလည်းဖြစ်တယ်။ဒီလုပ်ငန်းရှင်ကြီးတွေကိုအရေးယူရမှာသူကစိတ်ပါလက်ပါလို့ဆောင်ခဲ့ပါတယ်။ရဲစင်လက်ထက်မှာသူကိုဝန်ကြီးချုပ်ဖြစ်မှာဖိရှားခဲ့ပါတယ်။ရုရှားနိုင်ငံမှာဒီလိုအရေးယူမှုများရှိနေတာကြောင့်စီးပွားရေးလုပ်ငန်းရှင်အများပြားမှာလန်ဒန်သို့ပြောင်းရွှေ့နေထိုင်ကြပါတော့တယ်။ရုရှားလုပ်ငန်းရှင်တွေဟာအရင်ကတည်းကမော်စကိုမှာတက်လန်ဒန်မှာအနေပိုများတယ်။သူတို့ကရုရှားမှာအခြေအနေငြိမ်သက်မှသာပြန်လာပြီးရုရှားရှိလုပ်ငန်းတွေကိုဆက်လုပ်မှာပဲဖြစ်တယ်။ပူတင်နဲ့ဂရင်မလင်ဟာစီးပွားရေးလုပ်ငန်းရှင်ကြီးတွေနဲ့2000ပြည့်ဇူလိုင်လမှာသဘောတူညီချက်ရယူခဲ့ကြတယ်။ရုရှားဥပဒေကိုလိုက်နာရတဲ့နိုင်ငံအတွက်ပေးဆောင်ရမယ့်အခွန်တွေကိုမှန်မှန်ပေးဆောင်ရမယ်ဖြစ်ပါတယ်။ပူတင်ကတချို့လုပ်ငန်းရှင်တွေဟာနာမည်ကြီးရန်နိုင်ငံရေးလောကတွေကိုဝင်နေကြကြောင်းနိုင်ငံရေးနဲ့ဝေဝေးနေတဲ့ကြောင်းစီဝါရေးဆိုရင်စီဝါရေးသာလုပ်တင်ကြောင်းပြောဆိုခဲ့ပါတယ်။2003ဒီဇင်ဘာဒူမာလွတ်တော်ရွေးကောက်ပွဲမတိုင်ခင်မော်စကိုအဂိုရေဒီယိုကလူထုသဘောထားကိုကောက်ခံခဲ့တယ်။အဒီလိုသဘောထားကောက်ခံရမှာရုရှားလူထု58ရာခိုင်နှုန်းကချမ်းသာတဲ့လူတွေရဲ့တရားမဝင်လုပ်ငန်းများပစ္စည်းများကိုသိမ်းယူခြင်းနဲ့သူတို့အားကန့်သတ်ထားရေးကိုထောက်ခံကြတယ်။နောက်ထပ်လူထုဆန္ဒကောက်ခံမှုတစ်ခုမှလည်းရုရှားနိုင်ငံရဲ့ဥစားတနာတွေဟာမတမာတဲ့နည်းတွေနဲ့လုပ်ငန်းရှင်ကြီးများထံစုပုံနေတဲ့စူရာကိုလူထု90ရာခိုင်နှုန်းကသဘောထားပေးကြပါသည်။အထူးလိုစီးပွားရေးဖြစ်ထွန်းမှုတွေဟာအထူးသဖြင့်စွမ်းရင်ဘက်တွေမှာဖြစ်ပါသည်။အစိုးရကလည်းဒီချင်းတွေကိုစင်ကျင်သုံးသပ်ပြီးနောက်အခွန်ကောက်ခံမှုကိုခွဲခြားထားသည်။ကုန်သွယ်ရေးဝန်ကြီးဂျာမန်ဂရက်ကနှစ်စဉ်ရေနံကုမ္ပဏီကြီးတွေထံမှအခွန်ဒေါ်လာ 1.5 ဘီလီယံကောက်ခံရယူပါသည်။ပူတင်ကခူရကော့စကီနဲ့ယူကော့ကိုရှာဖွေစီနေပြီးနောက်သူတို့အနေနဲ့ဒေါ်လာကို200ကျပ်တော့အခွန်ပေးတင်ကြောင်းပြောပါတယ်။အခုအခါရင်းနှီးနဲ့ကြီးပွားနေတဲ့လုပ်ငန်းရှင်ကြီးတွေဟာအလွန်ချမ်းသာပြီးအလွန်ဩဇာညောင်းနေကြတယ်။ပူတင်အနေနဲ့နိုင်ငံရေးမှာအနာယူပြီးဩဇာအာဏာမရှိတဲ့တာမန်လူတယောက်ဖြစ်သွားရင်ပြည်သူလူထုကိုအာမခံချက်ပေးနိုင်မှာမဟုတ်တော့ပါ။ဒါကြောင့်စိန့်ပီတာစဘတ်မှာလူတွေကိုလူထုကထောက်ခံအားပေးနေတယ်။အစိုးရရှိနေကြုံရုံမှလုံဆောင်ချက်တွေကိုလည်းပြည်သူတွေကအားပေးနေပါတယ်။အကြီးမားဆုံးဟာဒီလုပ်ငန်းရှင်ကြီးတွေကိုချုပ်ကွာနိုင်ရမယ်ဖြစ်တယ်။သူတို့ကိုလူရန်စားတရအနေနဲ့ရုပ်သိမ်းတည်တိုင်အောင်သူတို့ရဲ့မတရားအမျက်ကြီးစားနေမှုတွေကိုထိန်းချုပ်ရမယ်ဖြစ်ပါတယ်။2001ခုနှစ်မှာပူတင်ဟာပြည်တွင်းပြည်ပြင်းပြောင်းလဲမှုတစ်ခုကိုတည်တည်တပ်ပါစတင်လုပ်ကိုင်ခဲ့ပါတယ်။အဒီလိုပြည်ပြင်းပြောင်းလဲမှုတွေမှာအခွန်ဥပဒေကလည်းပါဝင်နေအမြဲဆိုနေမြရပိုင်ဆိုင်မှုဥပဒေအလုသမားဥပဒေတို့ကိုလွှတ်တော်သို့တင်သွင်းခဲ့ပါသည်။ဘျူရိုကရက်အရာရှိတို့ရဲ့ဩဇာအာဏာကိုရှင်းချရေးလဲပါဝင်ပါသည်။စီးပွားရေးပြည်ပြင်ပြောင်းလဲမှုတွေကြောင့်ဝေရသူတွေအတွက်အလုထုတ်လုပ်နိုင်ရေးဆောင်ရွက်မှုလဲပါဝင်ပါသည်။စီးပွားရေးပြည်ပြင်ပြောင်းလဲမှုတွေကြောင့်ဝေရသူတွေအတွက်အလုပင်စင်တနိုင်ငံလုံးလျှက်စစ်တားအရာရှိရေးနဲ့လုံလုံလောက်လောက်ထုတ်လုပ်နိုင်ရေးဆောင်ရွက်မှုတွေလဲပါဝင်ပါသည်။ရုပ်ရင်းအာဏာနေတဲ့ဥပဒေများပြင်ဆင်ရေးငွေမဲခမွာချမှုတက်ဖြည့်ရေးဥပဒေစာတီတို့ကိုတတိကျကျရေးဆွဲပြီးတင်သွင်းခဲ့ပါသည်။ရှင်နေတရားဖြစ်တဲ့ပူတင်နေနဲ့ရုရှားမှာတရားဥပဒေစိုးမိုးရေးကိုတတိယရောက်ဆောင်ရွက်ရန်ဆုံးဖြတ်ခဲ့တယ်။ရဲစင်လက်ထက်ကဥပဒေစိုးမိုးမှုတွေကိုစ조사ပေးမယ်လဲမအောင်မြင်ခဲ့ပါ။ဒူမာလွတ်တော်ကလည်းရဲစင်ရဲ့ဥပဒေစိုးမိုးရေးကိုထောက်ခံနေ။အခုရှိနေတဲ့ရုရှားနိုင်ငံရဲ့အခြေအနေနဲ့ရိုးရဲနေမှုကိုပြည်ပြင်းပြောင်းလဲရန်သဘောတူကြတယ်။တရားသူကြီးတွေကိုလာစာတို့မြင်ပေးပြီးလူတို့ကလက်ခံယုံကြည်လောက်တဲ့တရားသူကြီးများဖြစ်ရေးကိုလည်းလွှတ်တော်ကစဉ်းစားဆုံးဖြတ်ခဲ့ပါတယ်။တရားရုံးများကိုတိုးချဲ့ပြီးတရားဥပဒေစိုးမိုးရေးကိုအလေးထားဆောင်ရွက်တယ်။မာဖီးယားကိုင်းများစိုးမိုးနေတာတွေကိုလည်းလုံခြုံရေးအဖွဲ့တွေအနေနဲ့ပြပြတသားနေနေတယ်။
အမှုစစ်ဆေးတဲ့ကာလနဲ့ဖမ်းဆီးထိန်းသိမ်းတဲ့ကာလကိုတနေ့တမ်းမပေါ်စီရလို့သတ်မှတ်ပါရင်ဖွဲ့စည်းပုံအခြေခံဥပဒေချိုးဖောက်မှုတွေကိုအရေးယူအပြစ်ပေးသလိုဖွဲ့စည်းပုံအခြေခံဥပဒေအတိုင်းလိုင်းနာရမယ်လို့လည်းအတိအကျသတ်မှတ်ပါရင်တရားခဏတွေအတွက်လုံလောက်တဲ့အခွင့်အရေးတွေလည်းပေးထားတယ်။ဒါအပြင်လုံခြုံရေးတပ်ဖွဲ့တွေအနေနဲ့တရားခဏများဖမ်းဆီးရမှာဖွဲ့ဝရန်ထုတ်ပြီးဖမ်းရမယ်လို့သတ်မှတ်ထားတယ်။အစိုးရရှင်တွေကသူတို့ကိုလုံပိုင်ခွင့်အာဏာရှော့ချခြင်းအားကံကွက်တာကြောင့်သူတို့ကိုအနှင်းထားတဲ့လုံပိုင်ခွင့်အလုံးကိုလုတ်ခင်းပေးတယ်။ဒါအပြင်ရုရှားရဲ့ဖန်စီထားတဲ့အကျဉ်းသားတသက်ခံရှိပါတယ်။သူတို့ဟာထောင်ထဲမှာစီးရဲစွာနေကြရတယ်။ဟောင်းမြေနေတဲ့အကျဉ်းတောင်တွေမှာသူတို့အတွက်တသာမရှိတော့ပါ။ DV ယောဂ AIDS ယောဂနဲ့အခြားယောဂများကူးစက်ပြန့်ပွားနေပါတယ်။ထောင်ထဲမှာနေတဲ့အကျဉ်းသားဘဝတွေဟာအနေအဆစီးရဲတယ်။လူခွေရဲ့အုပ်စုတွေကအကျဉ်းသားများနေထိုင်မှုကိုဥပဒေနဲ့အညီနေခွင့်ပေးရန်တောင်းဆိုထားတာကြောင့်အစိုးရနဲ့ဒူမာလွတ်တော်ကဒီကိစ္စကိုမြင့်တင်ဆောင်ရွက်ပေးဖို့ဆုံးဖြတ်ခဲ့ပါတယ်။သမ္မတဘူတီရဲ့တရားဝင်ပြုပြင်ပြောင်းလဲမှုတွေဟာဆိုဗီယက်တရားရေးစနစ်ကိုပြန်လည်အကောင့်ထဲပေါ်လာနေတူနေတယ်။ဒါပေမဲ့ဘူတင်ကတော့ပြုပြင်ပြောင်းလဲထားတဲ့တရားရေးစနစ်ဖြစ်တယ်လို့ဆိုပါတယ်။အစိုးရရှင်တွေနဲ့ရဲတွေထဲမှာတရားလိုများထံမှလက်ယူမှုနဲ့ထင်ရှားခဲ့သူအစိုးရရှင်တွေများနဲ့ရဲတွေမှာတရားလိုများထံမှလက်ယူမှုနဲ့ထင်ရှားခဲ့သူရဲ့ရာရှိကြီးကိုရရှိပါတယ်။သူတို့ဟာမော်စကိုရာဇဝတ်မှုစုံစမ်းစစ်ဆေးရေးဌာနမှာပဲဖြစ်တယ်။ဒီစုံစမ်းစစ်ဆေးရေးခေါင်းဆောင်တွေဟာဒုတိယဗိုလ်ချုပ်ကြီးဗလာဒီမီယာကာနီရက်ပဲဖြစ်ပါတယ်။သူတို့ဟာကုမ္ပဏီတွေနဲ့သတိများထံမှဒေါ်လာတန်တဲ့ချီလက်ငွေရရှိနေသူများဖြစ်တယ်လို့နာမည်ကြီးပါတယ်။အမှုတွေကိုလှည့်ဆည်း၍ထောင်ချောက်ဆင်နေမူရည်စေးဝါလက်နက်ကြီးစံစာသီတို့ကိုငွေပေးနိုင်သူတွေရဲ့နေရာမှာထားရှိပြီးဖမ်းဆီးကငွေညစ်ပါတယ်။သူတို့ကို900ခိုင်းလို့ခေါ်တယ်။ဒီရဲရရှိကြီးတွေဟာမာစီရီကာကြီးတွေကိုစီဒေါ်လာ3000တန်နားကြီးတွေပတ်ဒေါ်လာ1000တန်တင်းနေကွင်းတွေကိုပိုင်ဆိုင်ကြတယ်။သူတို့ဟာဥပဒေအတိုင်းစစ်ဆေးခြင်းမပြုဘဲအတီလိုမတမာမှုတွေနဲ့နှစ်များစွာကြီးပွားတိုးတက်နေကြတယ်။အတီလိုသက်ဆိုးရှင်နေခြင်းမှာမော်စကိုမှာရှိတဲ့ရဲပေါင်းတွေကလည်းသူတို့ထံမှကူညီထောက်ပံ့မှုများယူကာတသာတလို့နေထိုင်တာကြောင့်ပဲဖြစ်ပါတယ်။အစိုးရလက်ထက်မှာလည်း$1,000,000ရာခိုင်နှုန်းသာရှိတဲ့2003ခုနှစ်နွေရာသီမှာပူတင်ဟာဒီအချင်းပြက်ရဲဝန်ထမ်းတွေကိုအချင်းပြက်စီမံချက်နဲ့အရေးယူပါတော့တယ်။မော်စကိုရှိရေကယ်လုံးကြီးများရဲ့ထိပ်ဘူးအချိုးခံရပြီလို့ပြောစမှတ်ပြုလာပါတယ်။ရွေးကောက်ပွဲနေ့မှာပြည်ထရေးဝန်ကြီးဖော်ရီဂရိုက်စ်လော့ကအချင်းပြက်ရေးဝင်နေတဲ့ကိုနမူနာပြပြီးအကြည့်အကျဲအရေးယူခဲ့တယ်။သူဟာလည်းပီတာစပန်မျိုးသားတူပင်ဖြစ်ပါတယ်။အဲ့ဒီလိုအရေးယူလာတာဟာအဆန်းမဟုတ်ပါ။ဥက္ကလီကလွတ်လပ်ခွင့်နဲ့ကုမ္ပဏီများလွတ်လပ်ခွင့်မှာအရေးကြီးပါတယ်။လူတွေဟာဥပဒေစည်းကမ်းတွေကိုလိုက်နာဖို့အတွက်တရားမျှတစွာအုပ်ချုပ်ရမှာပဲဖြစ်တယ်။အာဏာပိုင်တွေအနေနဲ့ဥပဒေစိုးမိုးရေးကိုစနစ်တကျလုံဆောင်နိုင်မှသာတိုင်းပြည်တူတက်မှာပဲဖြစ်တယ်။ဥတီဟာဥပဒေစိုးမိုးရေးကိုစနစ်တကျဆောင်ရွက်ပြီးတရားရည်မှန်နိုင်တဲ့ပတ်သက်ပြီးလောက်ခလာစာတွင်းမြေပေးရင်းနဲ့ဥပဒေသင်တန်းများတွေ့ချက်ပေးရေးကိုလုံဆောင်ခဲ့ပါတယ်။အရင်ကလာစာဟာဝန်ထမ်းတွေအတွက်မဆိုးသလောက်သာပဲဖြစ်ပါတယ်။အခုတော့လာစာတွေ့ရေးကိုဆက်လက်ဆောင်ရွက်တယ်။ဗလာဒီမီယာပူတင်ရဲ့တရားဝင်ပြောင်းလဲမှုတွေဟာသူကပြည်သူတွေအတွက်ထားရခဲ့တဲ့အမွေတစ်ခုပဲဖြစ်တယ်။ကွန်မြူနီရုရှားခင်လွန်ကာလမှာပထမဆုံးအကြိမ်ဖြစ်သမ္မတပူတင်ဟာ2001ခုနှစ်မှာမြာပြပြင်ပြောင်းလဲရေးကိုဖန်တီးပေးခဲ့တဲ့မြို့ပြတွေမှာမြေဆွေးခွက်များဖွင့်ပေးခဲ့တဲ့စစ်မှုဇုန်တွေလည်းထားရှိတဲ့မြာရောင်းချမှုကိုလည်းခွင့်ပြုပေးတယ်။ဆိုက်ပြုံးမင်မဟုတ်တဲ့ကျွတ်တွေမှာနွေရသည်အနားယူတဲ့အိမ်မျိုးလိုလူအများနေထိုင်တဲ့အိမ်များကိုလည်းရောင်းဝယ်ခွင့်ပေးခဲ့ပါတယ်။မြေဆွေးခွက်အသစ်တွေမှာမြာဥပဒေအတိုင်းဆောင်ရွက်ရမှာပဲဖြစ်တယ်။လေယာဆိုက်ပြုံးရင်မြာများကိုလည်းရောင်းချခွင့်ပြုတယ်။ဒီစိုးကိုဒူမာလော့တော်မှာကွန်မြူနီတီကဆန့်ကျင်ကွပ်ကွဲကြပါတယ်။ဒါပေမဲ့အခုအခါဒီရောင်းဝယ်ခွင့်ရရှိသွားပြီပဲဖြစ်ပါတယ်။အဲဒီနောက်ဒူမာလွတ်တော်က2002ခုဇွန်လမှာစိုက်ပျိုးမြေများရောင်းချခွင့်အတည်ပြုလိုက်ရပါတယ်။လေယာစိုက်ပျိုးရေးမြေများကိုရုရှားနိုင်ငံမှာ Vorshivistolan ရေးစတင်ကလေးကအခုအချိန်ဟာပထမဆုံးအကြိမ်ရောင်းချခွင့်ပေးလိုက်ခြင်းပဲဖြစ်ပါတယ်။ကွန်မြူနီစနစ်အောင်မှာတော့လေယာမြေအလုံးဟာနိုင်ငံပိုင်ဖြစ်တယ်။တချို့မြေတွေဟာအသုံးမဝင်ပေမဲ့လည်းဒီမြေတွေကိုစုပေါင်းလေယာအောင်မှာပင်ထားရှိတယ်။ဆိုဗီယက်ယူနီယံပြုတ်ခွဲသွားပြီးနောက်စနစ်တကျပြုပြင်ပြောင်းလဲရေးဥပဒေတွေကိုမချမှတ်နိုင်ခဲ့ပါအခုဥပဒေပြဋ္ဌာန်းပြီးပူတင်ကပြုပြင်ပြောင်းလဲခဲ့ခြင်းပဲဖြစ်ပါတယ်ရုရှားလက်သမားတဝက်ခန့်မှာစီးရဲမွေးတင်လျက်ပင်ရှိပါတယ်1992ခုနှစ်ကတော့ရ
တချို့ဒေသတွေမှာမြန်မာမျိုးကိုပိုင်ပြီးရောင်းခွင့်ပေးထားပါတယ်။တချို့ဒေသတွေကတော့ရောင်းခွင့်မပေးပါ။တီးပြထန်ထားတဲ့ဥပဒေအောက်မှာမြန်မာဧကတန်တထောင်မှာထွင်ရဆိုင်ပြိုနိုင်တဲ့မြန်မာများပဲဖြစ်ပါတယ်။တီးမြေတွေကိုရုရှားတို့ရောင်းချခွင့်ရရှိသွားပြီပဲဖြစ်တယ်။တီးမြေအားလုံးရဲ့တဝက်မှာဘရာဇီးတနိုင်ငံလုံးရဲ့အကျယ်ဝန်းလောက်ရှိပါတယ်။စူပေါင်းလေယာဉ်များမှာလက်သမားများပြားကို အရင်ကကွန်မြူနီတွေနဲ့လယ်သမားပါတီတို့ကထောက်ပံ့ခဲ့ပါတယ်။အဒီလိုရောင်းချခွင့်ပေးတာကြောင့်သူတို့အလုံများဆုံးရှုံးသွားမှာကိုကြောက်လာကြတယ်။အထူးသဖြင့်ဒီမြေတွေကိုနိုင်ငံသားတွေကဝယ်သွားရင်သူတို့အတွက်ရည်တည်ရေးခက်ခဲသွားပါတော့မယ်။ဒီကိစ္စနဲ့ပတ်သက်ပြီးကွန်မြူနီတွေနဲ့အမျိုးသားရေးဝါဒီတွေကဆန့်ကျင်ကြတယ်။အဲဒီကပူတင်ကလယ်မြေတွေကိုနိုင်ငံသားများရောင်းချခွင့်မပေးပါလို့ကတိပြုလိုက်ရပါတ
ရှိပါတယ်။ရုရှားတဲ့ဆိုင်ပြူလို့ရတယ်၊လေယာများကိုဝယ်ခွင့်မရှိပါလို့ဆိုပါတယ်။အတိုက်ခံတွေကလည်းဒီလိုမြားအားလုံးရောင်းချလိုက်ရင်နိုင်ငံသားတွေအားလုံးဝယ်သားပါကရုရှားမှာပိုင်ဆိုင်မှုနေပြီးတိုင်တစ်ပါးသားများလည်းအားကြက်ရောက်သွားမယ်လို့ဆိုကြပါတယ်။ မြန်မာမယောင်ချခင်မှာဝယ်ယူမဲ့သူတွေဟာဒီမြရာရဲ့အတွက်သက်ဆိုင်ရာဌာနရဲ့မှတ်ပုံတင်ရမှာပဲဖြစ်တယ်။နိုင်ငံသားတွေအနေနဲ့ရုရှားနိုင်ငံမှာစင်ရဲသားတို့ရဲ့မြေနဲ့မျိုးစာဉာဏ်ဖြင့်မြရာတွေကိုဝယ်ယူခွင့်မပြုပါ။လုပ်ငန်းရှင်ကြီးတွေကတော့နိုင်ငံရဲ့အကောင်ဆုံးအစာဦးတွေနဲ့မြရာတွေကိုဝယ်ယူဖို့စောင့်ဆိုင်နေကြပါတယ်။ဘလို့ပင်ဖြစ်ပါစေရုရှားရဲ့ပုဂ္ဂလိကမြရာ
Melem Amingeba. Tabime putting on a knee a drink, a county polan and gay body. Dilo yaha, Pokaligam yas a knee, a subulating may pip body. A compubian yala yema, Natal Jacus and a while lama, a tamya k body. When we can go and they zone, Saton Yagano a tea, a sato the malai day. A mere congoro, long a light chinny good GB, shot out when she body. A mere cone, when we cone ha, a soya banana did do Yoshi doggy body. A call to Miago, but who bando, Yoshi treading yabari. Tabi, company Miabu Bantari, corporation girin in it. Don't sang I a guy no man, Nasale Yagano a tea, shot out be like him a pip body. Tabi, think of Congole, shot out tali day. Then they can jama, put in her. Lumo Miari, a congo year ago. Akari like Samuri net, Piatin Bilai body. Dikonga yeri ha, Bidae, Winti Tana, Albu Kana Yabari. Siwa Lunga Shinjiriga, Dikon Yemia, La Baby, Thrune, Beme Lunga Shinigo, Yaswe Murine, Sosan Sisayan, Siyonga Jabari. Aku Aka, Dikonga yeri Mishidoba, Akonga yeri ha, Alon Susuba, Lidan Joshibari. Drogo, the Pussy Lite, Muye Siwa Dipaye, it is the Ago Bianchi Kana Yabari. Muy Siva Dipiae, it is Sigo, Muy Siwane, Sigo Bianle Side Bissimia, Tinto Ye Gom di Almatashi Bari, D. Agent Sigo, Usanduma, Vita Saki Sobe Pibari, Budia Luyen Dia Pidolo, a Yinga, Russia, and Namiao Dita, Ocho Yemudia Le Pibari. A compubian Bianle Yedang, a soya, a dracomia, Yota Damago, so in the Apibi Mele, Budia, descended a dying song yakere. Adilo Kongao Kayama, Gomusijin Palade Senego Jindola Jabari, Gomusijin Palade Adra, a Kongao Yama, a Kakeshi Labari, Tabime, Tude Dane Du, Sayanitin Pitaja, Lilu Shutake Bari, Akukama, within a Gomusi Palajindo, Yanle Lajaka, a Kongao Kanye Yabari, Akoyashi and Adra, Ludu Ujingo, Sube, Dambe Senejin Dongeting, Akon Shane Gomirego, Dambe the Lo, Akon Sane Gomirego, Lopan Quinne Bede, Daja, a consonata, a consounding go below laja bari. A consounding go, sunny the jab below laja. Bohotana ma, a conyashi no ma, nasa dalari. Tanguya goes as she kuni ma, not how dako, but tama newe, GDB ma, a conboya lari. Tanguya goes as she kuni ga, a jene, ruve damo jasini be mele, a go, ruve damo dalari. Nangaja bogole dolari. Yere long and rehali, a gong lavarori. Tabi, Nangaja Martin Dune, Gombusi Rehali, Russia Gombusi Niani Yama, Asawin Lavari. Russia Gontemu Cinema, Puti Gonsamu Alma, Puyi Duda Lavadori. A Konga Kamune, a Kong Ubri, Duda Lalaja, Nangaja to Tempure Gonjari Male, Sigao Yashi Lavari. Yadon Kamanji Siema, Pungi Bialadalo, Better Lady Ning Lari.
ရုရှားစီးပွားရေးစနစ်ဟာပျော့စမက်ပြူလာအောင်တောင့်တင်းလာပါတော့တယ်1998ခုနှစ်ကရုရှားရဲ့စင်းရှင်အငွေမှာဒေါ်လာ6ဘီလီယံလုံငွေပြနေပေမဲ့လည်း2000ပြည့်နှစ်မှာပုံငွေအဖြစ်45ဘီလီယံဖြစ်လာပါတယ်ပူတင်လက်ထက်မှာစီးပွားရေးအခြေအနေဟာအရင်နဲ့မတူအောင်တိုးတက်ပြောင်းလဲလာခဲ့တယ်အမြင်နဲ့စီးပွားရေးကိုတိဆောက်နိုင်သလိုတည်ငြိမ်အောင်လဲဆောင်ရွက်နိုင်ခဲ့ပါတယ်1990ပြည့်နှစ်များအစောပိုင်းကအလွန်အကျိုးငွေဖောင်းပွားမှုများရှိခဲ့ပြီး1998ခုနှစ်မှာတော့ငွေဖောင်းပွားမှုတွေဟာ80ရာခိုင်နှုန်းကျော်ဖြစ်ခဲ့ပါတယ်ဒါပေမဲ့အခုကငွေဖောင်းပွားမှုကျဆင်းလာခဲ့တယ်14ရာခိုင်နှုန်းအထိကျဆင်းသွားတယ်စီးပွားရေးတိုးတက်မှုမှာစုစုပေါင်းပြည်တွင်ထုတ်ကုန်ရေး900ရာခိုင်နှုန်းတိုးတက်လာပါတယ်စက်မှုကဘာမှာအမြင့်ဆုံးသောတိုးတက်မှုပဲဖြစ်တယ်2003ခုနှစ်မှာနှစ်စဉ်တိုးတက်မှုတွေအနည်းငယ်ကျဆင်းသွားတယ်။ကျတယ်ဆိုပေမဲ့လည်း900ခန့်ခံတာပဲဖြစ်ပါတယ်။ဒီလိုတိုးတက်မှုတို့ဟာပြည်ထောင်အမေရိကန်ပြည်သားစုကနေဒါနဲ့ဥရောပသမဂ္ဂဂျပန်တို့ထက်ပို၍သာပါတယ်။ရုရှားရဲ့စီးပွားရေးတိုးတက်မှုတို့ထက်ပိုတာဟာတရုတ်သာရှိပါတယ်။တရုတ်ရဲ့နှစ်စဉ်တိုးတက်မှုတို့ဟာရုရှားကပြင်ပဖြစ်လာတယ်။စီးပွားရေးလုပ်ငန်းမှာဘူရိုကရေစီစနစ်ကျင့်သုံးနေမှုကိုပူတင်ကပယ်ဖျက်ပါတယ်။အစိုးရကလိုင်စင်တွေချပိနေမှုကို900မှ100နှစ်အထိလျှော့ချလိုက်တယ်။အရင်ကနိစက်ရင်နိစက်သလိုလုပ်ငန်းလိုင်စင်များ၊သွင်းကုန်ထုတ်ကုန်လိုင်စင်များချပိခဲ့ပေမယ့်လေ။အခုအခါတကယ်လို့သူများတကယ်လို့အတဲ့သူတွေကိုပဲချပိပါတယ်။အရင်ကတကယ်မလုပ်ဘဲတစင်ခံရောင်းချကြတယ်။အရိကလက်ပိလက်ယူမှုများဖြတ်စားလက်စားမှုများဖြစ်လာပါတယ်။ဒီလိုလက်သိမ်းရောင်းစားတော့ခေါ်နေတဲ့ဘူရိုကရက်လေသိမ့်ကန်ရှိရလို့ဆိုပါတယ်။ပြည်내နဲ့တိုင်းဒေသပေါင်းမှာတသန့်ခန့်ရှိနေတယ်ရုရှား Federation တစ်ခုလုံးမှာလိုင်စင်ပေါင်း 2,000 ခန့်အမြဲချပိနေရပါတယ်။ဒီလိုင်စင်တွေကိုနှိစက်သူတွေကိုပေးပြီးလုပ်ကင်နေခြင်းပဲဖြစ်ပါတယ်။ပူတီရဲ့ပြည်ပြင်ပြောင်းလဲမှုမှာလိုင်စင်ချပိတဲ့အစီအစဉ်ကိုကန့်သတ်လိုက်ပြီးအသေးချာစစ်စစ်ပြီးမှခွင့်ပြုပေးပါတယ်။ဘီရိုကရက်အရာရှိစိုးတွေကိုဖယ်ရှားခဲ့သလိုအလုံးမတွင်းနဲ့ဘီရိုကရေစီစနစ်ကိုလည်းအရေးယူဆောင်ရွက်ခဲ့တယ်။အရင်ကတာမန်အကောက်ခွန်ဝန်ထမ်းတွေဟာလာစာအပြင်တစ်နှစ်ကို $5မှdollar 1,000အထိရရှိရလို့ဆိုပါတယ်။အခုအကောက်ခွန်ဥပဒေသင်းမှာအထောက်အထားခိုင်ခိုင်လုံလုံနဲ့တင်ပြရမှာဖြစ်သလိုအကောက်ခွန်အာဏာပိုင်တွေကလည်းလက်ငွေယူမှုမပြုလုပ်ကြရင်တင်းကျပ်စွာတားမြစ်ထားပါတယ်။ခွင့်ပြုချက်ကိုလည်းအမြန်ဆုံးရရှိအောင်အကောက်ခွန်အာဏာပိုင်တွေကဆောင်ရွက်ပေးရပါတယ်။စီကံအသင်းမှာတရားမဝင်အခွန်ရှောင်ဖျက်သန်းမှုတွေကိုတတိယရောက်အရေးယူရန်မဆောင်ရွက်နိုင်သေးပါ။ကုန်ကျန်းတင်မှုတွေသူတွေဟာအကောက်ခွန်ဌာနကိုရှောင်ပြီးမှောက်ခုံနည်းလမ်းတွေနဲ့နိုင်ငံခြားသို့တင်ပို့နေခြင်းများလည်းရှိပါတယ်။ကံယူရန်ကုမ္ပဏီတွေမှာအခွန်မဆောင်ဘဲမှောက်ခုံမှထွက်တဲ့ပစ္စည်းတွေကိုဈေးတမျိုးနဲ့ရောင်းချကြတယ်။ကမ္ဘာဈေးနှုန်းဒေါ်လာနဲ့အမျှမှောင်ကိုဈေးလည်းမြင့်တက်လာပါတယ်။ Avramovich နဲ့ Tari Baskarov ရဲ့ရုရှားအလူမီနီယံရောင်းချမှုမှာအကျိုးအမြတ်အလွန်ဖြစ်ထွန်းနေပါတယ်။သူတို့ကဒူမာလွတ်တော်မှလည်းသူတို့ကိုလိုလားသူများအမတ်အဖြစ်အရွေးခံရအောင်ကူညီထောက်ပံ့ကြတယ်။2001ခုနှစ်နွေရာသီမှာနောက်ထပ်ပြုပြင်ပြောင်းလဲမှုတစ်ခုကိုစတင်ပြုလုပ်လိုက်ပါတယ်။ဒီပြုပြင်ပြောင်းလဲမှုမှာအစ်စ်တော်မဟုတ်တနခါလင်းပြီးအဟောင်းကိုအစ်စ်ပြုလုပ်ခြင်းပဲဖြစ်ပါတယ်။ဒီပြောင်းလဲမှုမှာအိုးအိမ်နဲ့တိုက်ခဲများအတွက်ပဲဖြစ်တယ်။ရုရှားမှာပြည်သူများနေထိုင်မှုအိုးအိမ်ပြည်ထနာမှာအရင်ကတည်းကခေါင်းခဲစရာပြည်ထနာတစ်ခုဖြစ်နေပါတယ်။ရဲစင်လက်ထက်ကပုဂ္ဂလိကပိုင်းလုပ်ခဲ့ပေမဲ့လည်းတိတိယယောက်မရှိဘဲပြုလဲခဲ့ရတယ်။အရင်ရှိပြီးသားအိုးအိမ်တိုက်တာတွေကိုပြန်လည်မုံမှန်ပြီးနေထိုင်ခဲ့ရပါတယ်။အစ်စ်ပြန်လည်တည်ဆောက်ရအတွက်အရေးတကြီးရင်းနှီးမြှုပ်နှံမှုများလိုနေတယ်။ဆောက်လုပ်ရေးလုပ်ငန်းတွေကိုအများအပြားဆက်လုပ်ခွင့်ပေးရမှာဖြစ်သလိုအဲ့ဒီအိုအိမ်လုပ်ငန်းမှာလည်းအခြေခံအဆောက်အအုံအဖြစ်အရေးကြီးလာပါတယ်။တချို့အိုအိမ်အဆောက်အအုံဟောင်းတွေမှာပြိုကျနေတယ်။တချို့မှာပြိုကျလို့နေပါဖြစ်နေပါတယ်။ဒီလိုအိုအိမ်တိုက်တာဟောင်းတွေမှာနေထိုင်သူတွေဟာအခန်းကဈေးကြီးပေးရတယ်။အခန်းကဈေးကြီးရုံမကတငွေပိုးလောင်စာအတွက်ကုန်ကျစရိတ်စသည်တို့မှလည်းပြဿနာဖြစ်ရပါတယ်။ပြောရရင်ရေပိုမီပိုစောင်းဝသည်အနည်းတရရှိစေမဲ့တငွေပိုတို့ပဲဖြစ်ပါတယ်။ဒါအပြင်မြို့နေစီရင်သားတွေနဲ့လူရတန်းစားတွေအဖို့စေပေါ်တွေလျှက်စစ်သုံးစင်းနှုန်းနဲ့တငွေစင်းတို့ရရှိရလိုအပ်တယ်။ဒါပေမဲ့ UES ကုမ္ပဏီမှလျှက်စစ်ကိုချုပ်ကင်ထားတာကြောင့်လျှက်စစ်သုံးစင်းတို့မှဈေးမသက်သာလာပါ။ရုရှားရဲ့ OA စနစ်မှာအခုချိန်ထိ6လက်ခံနေရပါတယ်။ကပ်ပရွန်ကုမ္ပဏီကြီးကိုအစိုးရကချုပ်ကန်ပြီးတဲ့အခါမှာတငွေလဝက်ကြီးအုံမှုမှာပုဂ္ဂလိကလက်ထဲမှာမရှိတော့ဘဲအစိုးရလက်ထဲကိုရရှိလာခဲ့တယ်။အဲဒီအခါစွမ်းအင်စင်းတို့အခမဲ့ပေးလာအောင်အစိုးရကပြားပေးလာတယ်။2001ခုနှစ်အစောပိုင်းမှာပူတင်ဟောင်းစွမ်းအင်သုံးဆွဲခွင့်နဲ့အိုးအိမ်နေထိုင်ခွင့်တွေကိုထောက်ပံ့ကြည့်ပေးရန်ရည်မှန်းပြီးလှုံ့ဆော်လာခဲ့ပါတယ်။လူလူအများပြားမှာ2003ခုနှစ်မှာဒီအခွင့်အရေးများရရှိလာကြတယ်။
အထူးသဖြင့်အစင်းရဲဆုံးမျိုးနေလူတို့ကိုအကူအညီပေးရေးပဲဖြစ်ပါတယ်။ဒီပြုပြင်ပြောင်းလဲရေးတွေကို2003ခုနှစ်အကုန်ပိုင်းဒူမာလော်ဒ်ယူကောက်ပွဲတွေနဲ့2004ခုမလာသမရယူကောက်ပွဲအတွက်သမရဘူးတင်ကစီရင်ခြင်းဖြစ်တယ်လို့ဆွဆွဲကြတယ်။ဒီပြုပြင်ပြောင်းလဲရေးလုပ်ငန်းတွေကို2006ခုနှစ်အထိအနည်းဆုံးလုံဆောင်ရမှာပဲဖြစ်ပါတယ်။ အစိုးရအနေနဲ့အိုအေနေတိုင်းမှုနယ်လိုအပ်တဲ့ရေမီတုံးဆဲမှုအတွက်ထောက်ပံ့ရေးကိုနောက်ထပ်ဆင်းနေသူမဟုတ်15နှစ်အထိကုန်ကြနေပါတယ်။ပူတင်ကသူ့ရဲ့သမ္မတသက်တမ်းသူ့အုပ်ချုပ်တဲ့အချိန်မှာရုရှားနိုင်ငံကိုအတန်နိုင်ဆုံးထုတ်တဲ့အောင်ပြုပြင်ပြောင်းလဲသွားမယ်လို့ဆုံးဖြတ်ချက်ချထားပါတယ်။စီးပွားရေးတောင့်တင်းသောနိုင်ငံရေးတည်ငြိမ်သောစစ်အာဏာကောင်းနှင့်စီးရေးအာဏာကောင်းတဲ့န
ပြည်ပြောင်းလဲဖို့ကြိုးစားတယ်။တရားစစ်တကူလည်းပြည်သူအားလုံးသုံးဆန်းနိုင်အောင်ကြိုးစားပေးသလိုအငြိမ့်စာအမှုရမ်းများပင်စင်လာစာရအောင်လဲကြိုးစားပေးပါတယ်။ရဲစစ်အုပ်ချုပ်စဉ်ကအရင်အစိုးရအမှုရမ်းအငြိမ့်စာလာစာခန်းစားခွင့်ရှိတဲ့သူတွေမှာအငြိမ့်စာပင်စင်လာစာနှစ်များစွာကြာအောင်မရွေးဆန္ဒပြမှုများလည်းရှိခဲ့ပါတယ်။ ယူကရိယာစယုံနေမှာလုပ်တဲ့သူတွေကအငြိမ့်စာလာစာပုံမှန်မရွေးတို့ခရောက်ခဲ့ကြတယ်။ရေစင်ကသမရတာဖြစ်ပေမဲ့အခုပြောင်းကာလကိုစနစ်တကျမထိန်ချုပ်နိုင်ခဲ့ပါ။နိုင်ငံကိုအုပ်ချုပ်နိုင်တဲ့အရေးအချင်းလဲအားနေလာပါတယ်။ပူတင်ကအခုလိုမျိုးစီးပွားရေးလူမှုရေးပြည်ပြောင်းလဲမှုတွေကြောင့်သူ့ကိုသတင်းစာတွေကသူဟာနိုင်ငံရေးသမားတယောက်ထက်ပြည်သူဝင်တဲ့ကောင်တယောက်ဖြစ်တယ်လို့ရေးသားလာကြပါတယ
Tanjung Bibian Piala Murego, asalnya kasihan leh si jang piala jatuh ke bari. Tuga Rusia bidumya aman ke dua yang, dikenalumyo Bibian Piala Yellow Sanjung Pitelu piala jatuh ke bari. Adilu piala jari megonema, atelodo, alodo, lodo niya selama aman jigole hinyo piala sugeri. Rusia negara Soviet kelon kalad shalo, atin piamuning, biografi yang diaga lama jatuh ke bari. ที่สัญญาโกแต่เพียบยามิงซีวายพิมพ์ยูมุเน่พิบิยมพียงเลยจวบอาดาซีเรโกเพชรบียามิงอโลเลเมปิตนาโกชอจ้าอังโลยามิงนั่งเงยจีจีบีเน่บิดุมยาเอจูจีวงเงยมียามิมฮาลาอ๋อเรชาสุยากาจูซายามิงเรชาเนงเกม้าซีเอ็มวีจีนิดูตันลีเซจูชิบารีตุรุฮะอาซาวาวาเลเลมซายาเบงัดเล่ปิจเล่พินิเดลูปิจายาตุเมกงโกนาทาวนิเดตุรีฮะ ในงานนั้นเช่นกูน่าสนใจเดิมอยู่ยิ่งแต่สอนน่าท้องในใจเกรมเลม้าเปียงเลมยาปิโลดิ้งแต่เชื่อกูจะเวมาเยสเซบิไลดิ้งจะเวมาเยสเซขยันเรื่อยๆอภิมยาโกพอทุจริงยาริงอาศัยยาเอตแต่จันทร์วันนี้เซนซีวายจุดเดิมมุโนมาต้องยังไงโนมาไงยังไงโนอธิยาชิลาวารีปุ่นงาจะจารีมัวรากูที่จุดเดิมมุโนเราเนี่ยกูยิ่งไม่เป็นนายบุรุษสุวารี รัสเซียในงานอันเนื่องจากเนื่องจากงานการโน้ตจะมุ่งสื่อในโลกโซเชียลที่โน้ตได้ดาวตัวต่อไปรัสเซียหาแนวสังหารในอดีตปอดูกินในงานลุ่นในมุ่งสื่อในโลกยาวชิดตอนในเนื้อโลกสวารีตำราบุตรเยมิโกเนม่าลุยงกูดาปุ่นเลี้ยงเบียร์ริงบิโรกรีซีสื่อในโลกวิวาเบียร์โซเจมิชิชินีเดอซีนิโกอแมนในเบียร์จาบีรัสเซียสีวายเอเดจากูเล่ปงดีเชียร์เบียร์เดโลอแมนกูเล่พงกุยชอมเบียร์บ้าง ผู้ที่เอซีวายจะเป็นโบโก้อันเดรย์อิลาฮิโรโนกะรัสเซียในเงยปีเรื่องสุสุบังทุกคนจำบุจีดีบีโก้เนสเซนเชียกันโนอติตัวอังสองเยียเมลูจิมยาทาวารีที่ลบยูบีเปียงเลยลูชานในใจมารัสเซียทำไมมีผิดใจมูรุนเนสมาเอียนในไทม์มูทับเป็นเบจิงโก้อาศัยกับพิธีเปลี่ยนใจจากยูเนลูดูมาสนับยาดังสุเลียชิบารีผู้ที่งาตัวเย็บยังเลยเยซีเมกิงโก้ เสียดาลุดูเย่ฉันได้ในเงยพี่ยี่ตัวชิเมเนลุสวารีผู้ที่งอท้องกันในตุรีฮะนัทเอาจากคุณนี่นัทเอาจากคุณนี่จามาจังวิจิเจทุลเดกับรอนส์กอมนีจีเน่บ่ฮู้บันโนโกโชกันทารายจารีเชื่อเสียอยู่ซานีผู้เป็นยี่มัวรากูเส้นเจเน่บ่ฮู้บันโอกาตาฟิจักรัสเซงโกโกยาดูมาเพชรบินไลบีอาศัยอาเพม้าจุดยาบันนายเวนจีพีเตอเย่บ่ฮู้บันเย่จุดยาโอกาตาพีเคตัวซาเจเอกราติโก โอเคจ้าพี่ตาวินไปเลยบารีพ่อโฮบามาอเมริกาอุยมยาลเนย์จ้าบินอาจารย์พี่มูเน่อุบลีชูพามุมยาเลนชินีบารีพ่อโฮบามาฟิมากูพิจารณาพิเคบารี
Fimagoma, Bahobanga, Tingwe Dollar Billion Bam Yazago, Jordan B. Yinim Yonayare, Bahoban Quebe Pipari, Bahoban Ye, Saturday Yin to Kulon Le Pite, Tingwe Rego, which is a grammar, Fimagoga, the Saint Donce Yabari, Chikeoga, a so young which is Sato Dego, Yang Tari, Sequebe Pipari, Tifimagoma, Gretzingo Letama, which is a red on Salomone, Pitana Pikebari, Tata Bahobango, Pubian Bianle Boyan, Lu anybody. Bohoban ye tebe ma sabye bubin bian le yame. Taja, Bohoban okata can be their car, alasi milago, cabron ye, ocho ye mu appear can ally body. Taja, Bohoban okata can be their car, alasi milago, cabron ye, ocho ye mu appear can ally body. Tuha resha so ya pwe ye, dudia so in winti pilari. Ata donsa gune dashi debi, putin se bi das ben muro, ocho ye pwe ma shi singa, tu me sui hale pitting. သူရဲ့ဒီစိတ်ချရတဲ့မိလာကိုဒေါ်လာဘီလီယံပေါင်းများစွာဝင်ငွေရှိတဲ့ကပရွန်ကိုအထုတ်စေတယ်။မိလာဟာလီနင်ဂရက်စီးပွားရေးနဲ့ဖန်နာရေးတက္ကသိုလ်မှဝယ်ရခဲ့သူပဲဖြစ်ပါတယ်။1996ခုနှစ်မှာ1996ခုနှစ်အထိစိန့်ပီတာစဘတ်မြို့တော်အထုတ်ရေးဖွဲ့မှအလုပ်လုပ်ခဲ့ပါတယ်။အဲဒီနောက်ပူတင်ကလင်မင်းရောက်တဲ့အခါမှာပူတင်ရဲ့ရင်ဖွဲ့သို့ရောက်ရှိလာတယ်။နောက်ပြီးစိန့်ပီတာစဘတ်စ
ကဘရိုမာကဘာတံငွေအရန်တူလာမှုလေးပုံတစ်ပုံကျော်ရှိပါတယ်။ ကဘရိုမာ ရရှိတဲ့တံမြင့်ဝင်ငွေမှာ ရုရှားအစိုးရ GDP ရဲ့ 100%နီးပါးရှိပါတယ်။ နှစ်စဉ်တံငွေရောင်းချရတဲ့ဝင်ငွေမှာ ဒေါ်လာ 19 ဘီလီယံ ရှိပြီး ကဘရိုမာ အလုပ်လုပ်ကိုင်နေတဲ့ အလုပ်သမားပေါင်းမှာ 3,000ခန့်ရှိပါတယ်။ ပုဂ္ဂလိကလုပ်ငန်းအဖြစ်ယက်တည်နေတဲ့ ကဘရိုရင် ထိတ်တန့်အုပ်ချုပ်ရေးမှုတွေဟာ ဖစ်တာချာနိုမြတင်ရင် မိသားစုတွေသာပဲဖြစ်ပါတယ်။ ချာနိုမြတင်မှာအရင်ဝင်ကြီးချုပ်ဖြစ်ပြီးအခုဒေါ်လာ10,000ကျော်ကျေးဝါနေပါတယ်။နိုင်ငံသားကုမ္ပဏီတွေနဲ့တရားမဝင်ဆက်သွယ်နေတဲ့လုပ်ငန်းများလည်းရှိတဲ့ကဘရိုအီတာရာဖလော်ရီဒါမှာအခြေစိုက်တဲ့တံငွေကုမ္ပဏီတစ်ခုနဲ့စတိုရီထရန်စစ်ကုမ္ပဏီတို့ဆက်သွယ်ပြီးတံငွေရောင်းဝယ်ခြင်းများဝယ်သွင်းငွေတို့ပြဿနာများရှိနေတဲ့စီးရင်စီတွေကစုံစမ်းကြရမှာကဘရိုဟာသူ့ရဲ့တံငွေတွေကိုတရား
တယ်။ဒီကုမ္ပဏီဟာကပ်ပရိုရဲ့ရှယ်ယာတော်တော်များများကိုဝယ်ယူထားတယ်လို့သိရပါတယ်။ကပ်ပရိုရဲ့အရင်ရှယ်ယာများကိုပိုင်ဆိုင်သူမှာဗီတာလီချာနိုများတင်၊အန်ဒရေချာနိုများတင်နဲ့တာတီယာနာဒက်ဒီကိုဗာရိုပဲဖြစ်ပါတယ်။ဖီရာခူရက်ကိုထုတ်ပယ်လိုက်ပြီးမီလာဟာပူတင်ညွှန်ကြားတဲ့လမ်းစဉ်အတိုင်းကပရွန်ကိုထိန်းသိမ်းလိုက်တဲ့အရင်ဆိုဗီယက်အုပ်ချုပ်ရေးအတိုင်းကော်မတီဖွဲ့စည်းပြီးကုမ္ပဏီကိုအုပ်ချုပ်လိုက်ပါတယ်။ကပရွန်ရဲ့မိသားစုတစ်ခုအတွက်အရေးပါလာတဲ့ကုမ္ပဏီကြီးတစ်ခုဖြစ်ခဲ့ပါတယ်။ကုမ္ပဏီကိုရုရှားဆိုရကအရင်ကတည်းကမျက်စိကျနေခဲ့တာကြပါပြီ။အခုရုရှားနိုင်ငံရဲ့အဓိကအားထားရတဲ့ရေနံကုမ္ပဏီကြီးအဖြစ်အစိုးရကထိန်းချုပ်လိုက်ခြင်းပဲဖြစ်ပါတယ်။သမရာပူတင်ကတိုင်းပြည်ဗန္နာ30ရက်ဘတ်ဂျက်ရေပိုးငွေ50ရာခိုင်နှုန်းကိုသာကာကွယ်ရေးအတွက်အသုံးပြုမယ်လို့ကတိပြုထားတယ်။တမရော်ကိုပြုပြင်ပြောင်းလဲရင်းနဲ့လက်နက်ကိရိယာတွေကိုခင်မီအောင်ပြုလုပ်ရန်လည်းရည်မှန်းထားတယ်။ခေအမီဆုံးအစမ်းသစ်ဆုံးစစ်လက်နက်တွေကိုတီထွင်ရန်တပ်စင်ရန်အတွက်လည်းအစီအစဉ်ရှိပါတယ်။ဒီလိုတမရော်ကိုပြုပြင်ပြောင်းလဲရမှာဘော်ရင်ရေစင်လက်ထက်ကစစ်မှုမထမ်းမနေရဥပဒေကိုရုပ်သိမ်းရန်လည်းပါဝင်နေ။2000ပြည့်နှစ်မှာဒီဥပဒေကိုရုပ်သိမ်းမှာပဲဖြစ်ပါတယ်။ရုရှားတမရော်အတွက်အဆာဆာအယားယားအခက်အခဲကြုံလာတာဟာအရင်အရှိဥရောပတခွင်မှာဖြန့်ကျန်ထားတဲ့ရုရှားစစ်သားထောင်ပေါင်းများစွာမိခင်နိုင်ငံပြန်ရောက်လာခြင်းပဲဖြစ်ပါတယ်။အရင်ဆိုပြီးရဲ့ယူနီယံခေတ်ကဗော်တင်နိုင်ငံတွေမှာပို့ထားတဲ့စစ်သားများပဲဖြစ်ပါတယ်။တမရော်အယားရှိတွေနဲ့သူတို့မိသားစုများဟာအရှိဥရောပမှာပြန်လာခြင်းကြောင့်နေစရာအိမ်ပင်မရှိကြပါ။အိုအိမ်မရှိတဲ့အယားရှိနဲ့စစ်သည်တွေအတွက်အကြက်အတွဲတွေကြုံတွေ့နေရတယ်။တချို့တမရော်အယားရှိတွေမှာနေစရာမရှိုံမကသူမိသားစုကိုပဲမကျွေးမနိုင်ပါတချို့မှာတည်သေးသွားကြတယ်ဒါကြောင့်တမရသည်ဟာတမရပြုပြင်ပြောင်းလဲရေးမှာတမရအင်အားကိုရှော့ချပြင်းလဲပောင်းရင်မာတယ်သူကတမရရဲ့မှာရှိတဲ့စစ်သမီးဥယေကို12သိန်းအောင်သူရှော့ချပြရပါမယ်အရေးအတွက်တဲ့အရေးချင်းရှိတဲ့တမရပြင်းလဲသူအလေးထားဆောင်ရွက်ရမယ်အပြော်ရန်တမရမဟုတ်ပဲအတံမွေးဝမ်းကြောင့်တမရဖြစ်အောင်စီစဉ်လုပ်ရမယ်ရုရှားစစ်တပ်ကိုချစ်ချင်းညာစစ်ပွဲနဲ့ပတ်သက်ပြီးကမ္ဘာမီဒီယာတွေကပြစ်တင်ရှုတ်ချခဲ့ပါတယ်အခုစစ်တပ်ပြင်ပြောင်းလဲရေးဆောင်ရွက်ရမှာ
ကာကွယ်ရေးဝင်ကြီးဌာနစစ်သားအင်အား၃သိန်း၆၀၀၀အရောင်ကိုအငြိမ်းစားပေးလိုက်တယ်။သူတို့နယ်တွင်းကာကွယ်ရေးဝင်ကြီးဌာနမှအလုပ်လုပ်ကိုင်းနေတဲ့အရတားနှစ်သိန်း၃၀၀၀အရောင်ကိုလည်းအနာပေးလိုက်ပါတယ်။ဒီလိုတပ်သားအင်အား၆၀၀၀အရင်ကတည်းကခင်မီလက်နက်များတပ်ဆင်နိုင်သလိုပုံရိပ်လှူရှာမှုတလက်လာပေးလိမ့်မယ်။ကာကွယ်ရေးအသုံးစေးများစွာပူရှင်လာမှာဖြစ်ပြီးတည်သုံးစရိတ်နဲ့တမရကိုအင်
ကြောင့်ကုန်ကြမ်းဈေးမှာ20ဒေါ်လာဘီလီယံ50ရှိပါတယ်။ဒီဈေးမှာတနည်းစာပင်ရှိသေးတယ်။1989ခုနှစ်ကကုန်ကြမ်းဈေးပဲဖြစ်ပါတယ်။ကာကွယ်ရေးစက်ရုံများဖြစ်တဲ့လက်နက်ထုတ်လုပ်တဲ့စက်ရုံတွေမှာလက်နက်ဝယ်ယူမှုမှာလည်း1989ခုနှစ်မှာ80ရာခိုင်နှုန်းအထိကျဆင်းသွားပါတယ်။ဆိုဗီယက်ခေတ်ကကမ္ဘာလက်နက်ရောင်းဝယ်မှုမှာရုရှားဟာထိစုံမှရှိခဲ့တယ်။1984ခုနှစ်မှာတနည်းကို ဒေါ်လာ20ဘီလီယံပို့တီရောင်းရတယ်။1993ခုနှစ်မှာဒေါ်လာ3ဘီလီယံပို့တာရောင်းရပါတော့တယ်။အရင်ဆိုဗီယက်ယူနီယံဟာအမေရိကန်ပြည်ထောင်စုနဲ့အပြိုင်ထိစုံမှရှိခဲ့တယ်။အခုရုရှားဖက်ဒရေးရှင်းလာအောင်မှအဆင့်6သို့ရောက်ရှိသွားခဲ့ပါပြီ။ရုရှားကိုကျော်ပြီးလက်နက်ကြောင်းချရတဲ့နိုင်ငံတွေမှာပြည်ထိုင်တဲ့ပြင်သစ်တို့ဖြစ်လာတယ်။အမေရိကန်မှာတော့အခုရုရှားရဲ့လက်နက်ဈေးကွက်ကိုယာယူနိုင်ခဲ
ပြည်ထောင်စုကျွမ်းကျင်တဲ့ထက်တန်စွာပူပေါင်းလာကြတယ်။အမေရိကန်ထံမှလက်နက်ဝယ်ယူလာကြောင်းနိုင်ငံရေးအရာအကျိုးရှိမယ်လို့ဆုံးဖြတ်ခဲ့ပါတယ်။ဒီလိုလက်နက်စရုံများပိတ်ပစ်လိုက်တာကြောင့်ရုရှားလူမျိုးလက်နက်စရုံအလုံတမားထောင်ပေါင်းများစွာအလုံးလက်မဲ့ဖြစ်သွားရပါတယ်။ဖိလိုပဲဖြစ်ပါစေပူတင်လက်ထံမှလက်နက်ရောင်းချမှုတွေဟာအခြေအနေအနေငယ်ပြန်ကောင်းလာတယ်။သူတမရဖြစ်ပြီးတနည်းအကြာမှ
ွေအနေနဲ့ခင်မီတဲ့လက်နက်များအရေးတကြီးလိုအပ်နေတယ်။အရင်ကရုရှားဟာခင်မီတဲ့လက်နက်တွေကိုကမ္ဘာအနှံ့ရောင်းချခဲ့တယ်။ဒါပြင်ချီချင်းညာမှာလက်နက်ကင်တသားတသန်းလောက်ကိုလက်နက်များတဆင်ပေးပြီးတိုက်ခိုက်တာကြောင့်သဘာဝမကျတဲ့အလုပ်ဖြစ်လာပါတယ်။မော်စကိုအနေနဲ့ချီချင်းညာသဘုံတွေကိုအပြတ်မနေနိုင်ပါဘူး။အခုတိုင်သဘောအန္တရာယ်မှာရှိနေပါသေးတယ်။ချီချင်းတို့ဟာ1990ပြည့်အလဲပိုင်းမှာမြို့တော်ဂရော့စနီကိုပင်သိမ်းပိုက်ခဲ့ပါတယ်။ရုရှားစစ်တပ်မှလည်းဆုံးရှုံးနေနာခဲ့တယ်။ရုရှားစစ်တပ်ထဲမှာတပ်ပြင်းများလည်းရှိလာတယ်။တနစ်ကိုတပ်ပြင်း 5,000 ရှိရလို့ဆိုပါတယ်။ဒါပြင်တနစ်ကိုရုရှားစစ်သား 2,000 လောက်သေဆုံးခဲ့ပါတယ်။မတော်တဆမှုမိမိကိုမိမိတသိမှုသူများအတမှုစသဖြင့်ကြုံတွေ့နေရပါတယ်။ဒီလိုအခြေအနေဆိုးနဲ့ကြုံခဲ့ရတဲ့စစ်တပ်ကိုပူတင်ကတိတိယယောက်ပြုပြင်ပြောင်းလဲမှာပဲဖြစ်မယ်။ချီလင်တက်အတွက်ဘတ်ဂျက်ကိုပုံအောင်မသုံးပဲမဟာမြူအမြောင်ဒုံးကြီးတပ်ဖွဲ့တွေကိုခင်မီလက်နက်များတပ်ဆင်အသုံးပြုရမယ်။ဒါကြောင့်ကော်ကော်ရေးဝင်ကြီးစာကီရဲ့နေရာမှာပူတင်မိတ်ဆွေအိုင်ဖန်နိုကိုတာဝန်ပေးလိုက်ပါတယ်။လက်နက်များပြုပြင်ပြောင်းလဲမှုမှာနိုင်ငံရေးပြုပြင်ပြောင်းလဲမှုနဲ့အတူဖြစ်ပေါ်လာခဲ့ပါတယ်။ပူတင်ရဲ့သမ္မတတက်တန်းတစ်နှစ်အတွင်းလက်နက်ကိုင်တပ်ဖွဲ့များပြုပြင်ပြောင်းလဲမှုများပြုလုပ်ခဲ့တယ်။စစ်သားများလာစားပြည်ပြားရှိမှုလာစားမမှန်မရရှိမှုယူနီဖောင်းနဲ့ရိတ်ခါပြက်လက်မှုစတဲ့ပြဿနာတွေမှာရဲစင်လက်ထက်မှာအများပြားကြုံတွေ့ခဲ့ရပါတယ်။မော်စကိုမြောက်ဘက်နိုင်ဗန်နိုဗိုမှာထားရှိတဲ့မဟာဗျူဟာမြောက်နျူကလ িয়ার ဒုံးကျည်တပ်ဖွဲ့တွေမှာအရင်ကအခွင့်အရေးများဆုံးရှုံးခဲ့ရပါတယ်။စစ်သားများနေထိုင်တဲ့အဆောင်တွေမှာရေမယားမိမိယားပဲနဲ့ပြက်လက်နေမှုများလည်းကြုံနေရတယ်။အခုပူတင်ဟာဒီကိစ္စတွေကိုအလေးထားပြီးကင်တွယ်ခဲ့ပါတယ်။ပူတင်အုပ်ချုပ်တဲ့ဒုတိယနှစ်အတွင်းရုရှားတမရိုဟာလာစားပိုးရလာတယ်။မမှန်လဲရတဲ့ရိတ်ခါနဲ့ယူနီဖောင်းတွေကိုလည်းစနစ်တကျတဆင်ပေးတယ်။စစ်တပ်ပြုပြင်ပြောင်းလဲရေးကိုပူတင်ဟာလက်တွေ့ကြကြအကောင့်ထဲဖော်လိုက်ခြင်းပဲဖြစ်ပါတယ်။အတရေအဖြစ်ကိုပူတင်ဟာစစ်တင်နှန်းကြောင်းမှာတခါမကပြန်ပြောပြဘူးတယ်။ဆိုဗီယက်ခေတ်ကဆိုရင်နိုင်ငံတော်သချင်းကိုဆိုရှယ်လစ်ခေတ်ဖော်ကျူးတဲ့သချင်းအဖြစ်လူတိုင်းသိဆိုနိုင်ကြတယ်။ဒီကဲမှာနိုင်ငံတော်သချင်းဟာအသာကျနေပြီပဲဖြစ်ပါတယ်။ဒါပေမဲ့ရဲစင်လက်ထက်မှာသချင်းကိုပြောင်းပြလိုက်တယ်။အထူးသဖြင့်စာသားအလုံးကိုပြောင်းထားလိုက်တယ်။ရုရှားနိုင်ငံသားတွေဟာဒီသက်ချင်းနဲ့အကြမ်းဝင်လာပါ2000ပြည့်နှစ်မှာကျင်းပတဲ့ Sydney Olympic မှာရုရှားအလံလွင်ထိုးပြီးနိုင်ငံတော်သချင်းတီမိုတဲကအာကစားသမားတွေဟာသချင်းစာသားကိုမရတော့ပါတချို့အာကစားသမားတွေကပါဇက်ကိုဟန်ပြလုပ်ကြတယ်တချို့မှာပါဇက်ပင်မလုံနိုင်ပါလို့ပူတင်ကပြောပြပါတယ်အခုရုရှားမှာအလံကိုပြောင်းလိုက်ပေမဲ့လည်းတက်မတော်အမှတ်တင်ကြတာအဖြစ်ဂျင်းဒီတွင်ပါနေပါသေးတယ်2000တခုစာအုပ်မှာဒူမာလွတ်တော်ကAK-47 မောင်းပြန်တဲ့နယ်တွေကိုတမရော်မှာပြန်လည်သုံးဆွဲရန်ခွင့်ပြုလိုက်ပါတယ်။
Tajau Sitinanima, AK-47 rifle, Kaitre Dom Yukin Yazari. Achegan Sitinamia, Computer Pay Winnie Mali. AK-47 ego, Kaitre Gamputake Mali. Tabi, Sitinan Zonima, Siwa Dadu Lenemia. Anumu Lenemiani, Dekai Lying, Palo Dubian Dekaya Mesurago, Thinem Bitabari. Putting us at the Nabitari, Siarigo Piotayama. A young art in that which are the Halu at the low, a don't let win by a loop yoga body. Sibinya be long and yadema, dammy a dread, mutual say she day. Binya eat in Tayamelo, Mataga body. Rasha yes at the mine, Nanga yezuba Murigo Tinjabi day. Putting our Rashago, Mahayati Nanga Pi, Pile Yashi Genello, Mataka Nate in Piotabari. Taza, putting letter ma, see in our down day, Atokate may pity. Tilo see in our down day mother, Nangaye Gonde Kane in our Kaba Lema Winsana Mami. Tuga Resha Bidrego, Shishin Lilin Piotayama. Nangaye in our down day on Loyami. Tilo Bilo Tema, Democracy Tabulo Adelo, Pyongbin Pyongke Bari. Moscow Yiminima Bilo De, Sit Canary Gole. A yes will be a kicker, Sit Canary Lomio Timbagi Bari. Do them rap ye be, but Tamani Ma. So be a Sibia Hansi Rego, Dudia Gabasi Bisone. အစံငါနေမြောက်အခမ်းအနားတို့ဖိတ်ကြခဲ့တယ်။ပူတင်ကဒီခန္ဓာမှာကျွန်တော်တို့ဟာကျွန်တော်ရဲ့ဒီမြတ်တဲ့အမိဆိုပြီးရနိုင်ငံကိုကာကွယ်ခဲ့ကြပါတယ်။ဒါဟာကျွန်တော်ရဲ့သူရဲမှာရှိတဲ့အမွေးခံစိတ်တပည့်ဖြစ်တဲ့စစ်ပွဲတွေကိုဒါမှအောင်မြင်မှုဆိုရင်ကျွန်တော်တို့အနေနဲ့ခုလိုရည်တည်နိုင်မှာမဟုတ်ပါဘူး။ငြိမ်းချမ်းတဲ့ကာလမှာအခုလိုအမွေးခံစိတ်တကအပိလီရဲ့ရှိပါလေလို့
ပူတင်ကသူ့ရဲ့လုံခြုံရေးကောင်စီဝင်တွေကိုနှစ်ထောင်ပြည့်နှစ်ဩဂုတ်လကက်စ်ရင်ငုတ်တင်မောဘေးဆိုတင်ခဲ့ပြီးနောက်အကြီးအကျယ်စုပိုးချိန်မှောင်ခဲ့တယ်။လက်နက်ကင်တပ်ဖွဲ့တွေရဲ့လက်ရှိအခြေအနေမှာလျော့ကန်တစ်တော်ရဲ့အခြေအနေတို့မရောရှိသေးဘူးလို့သူကပြောပါတယ်။ကက်စ်ရင်ငုတ်တင်မောရဲ့ဖြစ်ပျက်မှာလေ့ကျင့်ခန်းတွေကိုစနစ်တကျမလုံနိုင်ခြင်း၊လုံခြုံမှုအတွက်အာမခံမှုမရ
စစ်တပ်ရဲ့အခြေအနေဒီလိုခက်ခဲနေပြီဆိုရင်အနာဂတ်အတွက်ရုရှားနိုင်ငံရည်တည်ရေးမှာအချိန်ကျောက်ခံရရတာနဲ့ဒူလိမဲလို့သူကထောက်ပြပါတယ်။အတိလိုပူတင်ကပြောခဲ့ပေမဲ့လည်းရုရှားစစ်တပ်ရဲ့တိုးတက်မှုနှုန်းမှာနှိမ့်ခွေးတုံဆိုင်လျက်ပင်ရှိပါတယ်။ခေတ်မီလန်နဲ့တဆင်ရေးလက်ကျင့်တင်တဲ့ပြည်တော်မှာပြည်ပြည်စုံမှုရှိသေး။မူဝါဒကျင်းလာတဲ့လက်တွေ့လုံဆောင်ရတာဟာပိုရခက်ခဲနေ
ပူတင်ကသူ့ရဲ့ကပိနဲ့အစီဝေးမှာပြပြင်းထန်ထန်ဝေဖန်ခဲ့ပါတယ်။တမရော်သားရီဟောင်းတာမဝင်နှန်းနေရဲ့လာစာလောက်သားရရှိပြီးသူတို့ရဲ့ရိတ်ခါနဲ့ယူနီဖောင်းတို့မှာပြည့်စုံသောမရရှိသေးလုံလောက်လောက်မရှိသေးဘူးလို့ဝေဖန်ပါတယ်။ပူတင်ကကျွန်တော်တို့ခုပြောနေတာဟာတာမောင်များစွာရှိတဲ့ပြည်သူတွေရဲ့ကံကြမ္မာအတွက်ပြောနေရပဲဖြစ်တယ်။တမရော်သားရီနဲ့သူတို့ရဲ့မိသားစုဝင်တွေအတွက်လည်းပြောနေ
Riyare, Kimi Dota Aung, Tamro Dariye Yikariko, Longjong Mushi Aung Panti Biyame, Tiloma Meloyin, Tinoro Nagaha, Makao Naimulo, Biotake Bari, Lanakai Tapweriha, Putima Adilo, Biobina, Turo Tine Dota Lamugo Sound Jari, Tabime, Amya Api, Turo Halaza Biwami Yabang, Tachoso, Danilo Mama, Chala Salataya Shibari, Tachang Druye Laza Jujanego, Miolene Jari, Tamra Budima, a young GTB town lay, a yashi how may be body. Duga Reshama, GTB Niyama, SSB Ne, SBR Sure, Piri Lozumu Pwene, Nangaza town lay, a pwe huye, napwe quaita body. Pore Resenga, GTB go Piatangere, GTB a pwe how nego, Nia didi, a pwe didi do yota jabari. Palin to dime Biozabi, so be a union Buga Dore Kama, so be a giga, Yaniari ma, the Sazi Piatari. ထောင်၉၉၃ခုနှစ်နဲ့၁၉၉၃ခုနှစ်အတွင်းကေဂျီဘီအရာရှိပေါင်း၃သိန်းမှာသူတို့မူရင်းကေဂျီဘီဖွဲ့ကိုဆုံးခါထွက်သွားကြတယ်။အများစုမှာပုဂ္ဂလိကလုံခြုံရေးဖွဲ့စည်းများလုံခြုံရေးမှာဝင်ရောက်လုပ်ငန်းကြတယ်။လုပ်ငန်းရှင်တထေကြီးတွေရဲ့လုံခြုံရေးဌာနမဟုတ်မာဖီးယာကိန်းတွေမှာဒီကေဂျီဘီအရာရှိများရောက်ရှိသွားကြပါတယ်။ဆိုဗီယက်ခေတ်ကကေဂျီဘီဟာလုံခြုံရေးအဖွဲ့တစ်ဖွဲ့ဖြစ
ဖြစ်ပြီးဖွဲ့ဝင်ဖြစ်ဖို့ကြိုးပမ်းအားထုတ်ခဲ့ရပါတယ်။ဆိုဗီယက်ပြုတ်ကွဲသွားတာနဲ့နာမည်ကြီးတဲ့ KGB မှလည်းတစားစီဖြစ်သွားခဲ့ပါတယ်။
Tajang Budiha, Saint Pina's Pamayo, Moscow Maba, Tu Oza Anaya Shilarane de Piane, Tu KGB abounding Hounego Tawin Bede, Tu Luhounego Yon GB, Lizzie Mune, No Lomugo Atari, Nyonjare a Dinelo Sound Nine Mari, Tu Yella Alma, Saint Pina's Pamma Tu Lurene, KGB Puehama Lurego, a Miazo Tawin Betake Bari, Asoya Pue Alma, Yes Sita, Sale Lonzo Yeta Pue Miata Shiyama, Budinine, Tu Yonji de Durego, Titanarima, Kaka Jime Pute. Natanakuni Milaga, Resha Lunzo Yeta Pue, Nibele de Segon Toyama, Starling, Lua Blake Kiga de Segon Ego Towe Gabari. Putiha, Dami Lunzo Yi Adre, Bibin Biale Mulo Yama, Ascent Donsen Savieta Makere, Ascent Deco, Natanbini Milama Satangere, Resha Nangama, Binasu Oto Yeti Dati Kunakugo Puesi Gabari, Tikunakugo, Anagon Lua Etin Kayare, Oto Yemuji Riga, Tidatakusi Oto Yari. Throha, Lonzo Yen, now can she do Mia Piame? Throma, Pidanzo Lonzo Yene, Ubre, Tain the Ye Agency Rema, Bawenge do Miave Pipari. Throla Alma, Tanagwe Kunaku, Didi Shijari. Tabime, D. Ocho Ye Mujire, Ocho Mu Alma, FSB Tana Yegam Bawema. A Senego, Natal Dakuma Lama Bilo Bari. Budia Mahame Mia. Budi Yonji Saitaya de Rego, Winzi Puema, Tredin Puesi Gabari. Tema, Gagoye Windy, Sazi Ivano, Pire Windy, Boric Grice Lone, Lonjoye Gansi Zike, Vladimir Reshi Loro Bowin Zabari, FSBA, Nunzai Murima, Nicolai Bestru Tepilavari, Ascend Dongo, Natal Dongunin Malama Satene, Tipuesi Puerima, Bidansu Muyese Wat Pierre, Agency at the Bear Pibari, Usanduma, Fitataki Sabe Pibari, FSB ga ti mu ye se wa taip ye ye pwe ko kunyi a phi pe ya de ne cha saung tap pwe re ne sa lo ye agency do ma le ti mu ye se wa taip ye ye agency aw ma shi de fa se ma a so ya ye tin ke da sa ne sat twe ye ne electronic thong lan ye ro ko ku kwe ya de thana be phit par de ne cha saung tap pwe re ne sat twe ye agency do ma a so ya ye tin ke da sa ne sat twe ye ne electronic thong lan ye ro ko ku kwe ya de thana be phit par de The agency go FSB ne Gagoye Winzi Tanaga, Nabai Koye Dawin Ujari. Putiye Kuke Mu Alma, FSB Shire. Ayen KGB ne Tuni Bari. Diyama Nengeza Tala Ye Tana Mabawi Ma. Putinga FSB go Azamba Wala Daipye Ye Lo Shamuri Ma Dawin Bitari. Tijinyama FSB ga Dawin Udeke Yabari. FSB ya Sitaye Tintu Mu Alma Mashiba. Kokisha de Darima, Sidane, Lonzo Ye Puemiae, Petit Bacago, Nabuna Pie, the Ditazari, Taza Budinga, Tu Ye Bibi Biale Murego, Nangano Ye Atika, Shandia Aloma, Atanizo, Senita Zapi Al, Samia Kibari, Taza Budinga, Tu Ye Bibi Biale Murego, Nangano Ye Atika, Yandia Aloma, Atanizo, Senita Zapi Al, Samia Kiri, Seye, Sibaye, Ocho Ye, Lonzo Yerima, Tu Yonji Saitaya Dumia, Atare Durego, Dawin Biaka, Tugurale Dawin Yuga Puesi di Sauke Bari. Tamara Api, Yuichet Dim Yau Kayabi now, Tuye Patamazo Munego, Desi Swatin Margiri. The Lom Yane, Solo Tare, Resha Sata Santa Saima, Tune Yeni do the Choco Pejaga, Jimba Jimme Pibari. Sembi Das Bam Yu and Need the Maiwi. Push Game Yu Bima Shide, Bovori Sata San Lima Jimba Kibari. Di Sata San Lima, The Lom Yan Tina Solo Tabi, The Damio Saint Kule Shibari. Yasuni Bamiasaga Shigere, Siberia Yali to Yama, Eline Dubari. Putin Winnit in Bazima, the Chasata Dumia, Layo Sata Tinguro Baby and Tari. Ederego, starting at Yaki Yajire, Putinha, Tune Yinizo, Missu Miane Edu, Nakine, Foka Yago Taute, Womo Yego Miane Pilo Tari, Kone Boma Tiny Jari. Alone, abounded to Suneda, Tumuni Gojimba Dagevari. Now, the Nikanja, do ye at the Nasa beam when you go to Jimba Gabari?